စပယ်ရှိသူများအားလုံးပဲမင်္ဂလာပါဒီနေ့မြောက်ပေးမယ့်ကျောင်းရလေးကတော့မိမမြတ်တို့ဤအကျင့်6ပါးနဲ့မိမယုတ်တို့ဤအပြစ်6ပါးပဲဖြစ်ပါတယ်မိမမြတ်တို့ဤအကျင့်6ပါးနံပါတ်1မိမိလင်အားကာယကံဝစီကံနဲ့မထီမဲ့မြေမပြုနံပါတ်2မိမိလင်ကယိုသေးလေးမြတ်သူတို့ကိုမိမိကယိုသေးလေးမြက်ချင်းနံပါတ်3အိမ်မှုကိစ္စ၌လုံလာထကြွဝရိယရှိခြင်းနံပါတ်4အစီကံချွေရန်သင်ပင်တို့ကိုထိုက်သလောက်ထောက်ပံ့ချီးမြှောက်ခြင်းနံပါတ်5လင်းဤနှစ်သက်ဖွယ်တို့ကိုပြုကျင့်ခြင်းနံပါတ်6နေနာရှာမီရဲ့သောဥစ္စာကိုကောင်းစွာထိမ့်သိမ်းစောင့်ရှောက်ခြင်းတို့ပဲဖြစ်ပါတယ်မိမယုတ်တို့ဤအပြစ်6ပါးနံပါတ်1တေရက်ကိုတောက်စားခြင်းနံပါတ်2အိမ်တော်မှုဝန်ကိုမပြုမစုပြင်းရည်ခြင်းနံပါတ်3လေရင်ကိုရန်တွေးတတ်ခြင်းနံပါတ်4သူတစ်ပါးအိမ်သွားလာလည်ပတ်တတ်ခြင်းနံပါတ်5ယောက်ျားတစ်ပါးနှင့်အကျွမ်းတဝင်နေခြင်းနံပါတ်6အိမ်တကား၌အမြဲနေ၍ယောက်ျားတစ်ပါးကိုကြိရှိမျှော်တခြင်းတို့ပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်